မင်္ဂလာပါရှင်စစ်ပြလာ channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့စီလုံးဝမပါဘဲနဲ့ချစ်ဆက်ဆက်လေးနဲ့ဆက်လုပ်ကောင်းတဲ့စက်သားတုံကြီးလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်အရင်ဦးဆုံးစက်သားပြုတ်ထားတာလေးတွေကိုနှွာထားပါမယ်ရှင်နှွာထားတဲ့ဒီစက်သားလေးတွေကိုတက်တော်နီတစ်လုံးကိုပပလေးပြီးထည့်လိုက်ပါမယ်ရှောက်ရွက်လေးတွေထည့်လိုက်ပါမယ်ရှင်မြို့သီးစင်းလေးတွေကိုညှက်ပြီးတော့ထည့်လိုက်ပါမယ်။ဒါအချိုမုံပဲငနဲ့အကြည့်တစ်စုံထည့်လိုက်ပါမယ်။ပြီးတော့လို့ရှိရင်တော့တန်မြာသီးလေးညှစ်လိုက်ပါမယ်ရှင်။အပေါငန်အချင်းဒီအဆက်တွေအားလုံးကတော့ကိုလိုတလောက်လေးထည့်ပေးပါနော်။ပြီးတော့ရင်တော့သမအောင်တိချာလေးမြင်လိုက်ပါမယ်ရှင်။ဒါဆိုလို့ရှိရင်တော့လွယ်ကူပြီးတော့ထမင်းစားလို့လည်းကောင်းတယ်ဒီတိုင်းလေးလည်းစားလို့ကောင်းတယ်စက်သားချင်းချင်းဆက်ဆက်အတုပ်လေးရပါပြီရှင်စွတ်တက်ဆက်ပေးတဲ့ချက်နည်းလေးတွေကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်စုပလော့ channel လေးကိုလည်း subscribe လုပ်ပြီးတော့အခုဗီဒီယိုလေးတွေ like လုပ်ပြီးတော့အားပေးခဲ့ပါအောင်ရှင်